$49 between Megina and Teddy in the ratio 3 to 4 ပေါ့နော်ဆိုတော့ Megina နဲ့ Teddy ကို3 to 4 ratio $49ကို sharing လုပ်ပေးရမယ်ဆိုတော့ Megina ဒီ3 Teddy က4ဒါဆိုရင်အမြဲတမ်း total pass ကိုရှာကြည့်ရအောင်3 plus 4 equal 7 parts ဒါဆိုရင်1 part မှာဘယ်လောက်လဲ sharing လုပ်ရမယ့်ပမာဏဒီ49 divided by 7 1 part ကို$7ရပါမယ်ဒါဆို Megina ရမယ့်ပမာဏကိုတွက်ကြည့်ရအောင်1 part က7 Megina က3 parts ဖြစ်တဲ့အတွက်7 multiply 3 $21 Teddy က1 part ကို7 Teddy က4 part $28ရပါတယ် A school choir is made out of girls and boys in the ratio 4 to 3ဆိုတော့အဖွဲ့ထဲမှာယောက်ျားလေးနဲ့မိန်းကလေးပါဝင်မှုနှုန်းပါနော် girls က4 boys က3 There are 35 students in the choir altogether အားလုံးပေါင်း total students က35ဆိုတော့လိုချင်တာဒီ how many of the students are boys ဆိုတော့ဒီ35 students နဲ့မှာဘယ်လောက်အရေအတွက်က boys ဖြစ်မလဲပေါ့ဒါဆိုရင်ဟောဒီ4 to 3ဆိုတဲ့ ratio လေးကိုအသုံးပြုပြီးတော့မှတွက်ကြည့်ရအောင် ratio တွက်မယ်ဆိုရင်အမြဲတမ်းပြောထားသလိုပါပဲ total pass ရှာပေးရပါမယ် total pass 4 plus 3 7 parts ဒါဆိုရင်1 part မှာဘယ်လောက်လူဦးရေရှိလဲ total က35 parts အရေအတွက်ဒီ7ဒါဆိုလို့ရှိရင်1 part မှာ5 students or 5 people ရှိပါမယ်တွက်ရမှာလိုချင်တာဒီ boys 1 part မှာ5 boys ကကြတော့3 parts multiply 3ဒါကြောင့် boys က15 boys ရှိပါမယ်